ကိုဘဝလက်တွဲပေါ်အဖြစ်ရွေးချယ်တဲ့နဲ့သူတွေကတော့ဗီဇကောင်းတဲ့သူမျိုးဒါကိုတိတိကျကျကိုအချိန်ယူပြီးတော့လေ့လာရမှာဖြစ်ပါတယ်ဗီဇဆိုတာကဖြောက်ပြက်လို့မရဘူးဒါကြောင့်မလို့ကိုယ့်ရဲ့လက်တွဲပေါ်ဟာဗီဇကောင်းတဲ့သူဟုတ်မဟုတ်ဆိုတာကိုတိတိကျကျလေ့လာအချိန်ယူတင်ပါတယ်ပတ်စံရှာနိုင်သူဖြစ်ဖို့လေလိုအပ်ပါတယ်ပတ်စံမရှိတာလက်ခံလို့ရပါမယ်ပတ်စံမရှာနိုင်ရင်တော့မရွေးချယ်တင်ပါဘူးအတိုင်းအဝိုင်းပတ်ဝန်းကျင်ကောင်းတဲ့သူလည်းဖြစ်ရပါမယ်ပတ်ဝန်းကျင်ကိုဂယုမဆိုင်တာမှန်ပေမဲ့လူဖြစ်နေသေးသေးကတော့ပတ်ဝန်းကျင်ကယုံထွက်မရပါဘူးဒါကြောင့်ပတ်ဝန်းကျင်အတိုင်းအဝိုင်းကောင်းတဲ့သူဖြစ်ဖို့လည်းလိုအပ်ပါတယ်လုံခြုံမှုပေးနိုင်တဲ့သူဖြစ်ရပါမယ်ခဏတာအသေးအတန်ဂယုဆိုင်မှုကိုပဲပေးနေတာမဟုတ်ဘဲနဲ့ကိုဘဝတလျှောက်လုံးမှာလုံခြုံနှွေးထွေးမှုပေးနိုင်တဲ့သူမျိုးဖြစ်ရပါမယ်တန်ဖိုးထားတတ်တဲ့သူဖြစ်ရပါမယ်လူတိုင်းချစ်ကြပါမယ်လူတိုင်းကတန်ဖိုးမထားနိုင်ကြပါဘူးကိုချင်းစာတရားရှိတဲ့သူဖြစ်ရပါမယ်ကိုချင်းစာစိတ်မရှိတဲ့အိမ်ောင်တွေဟာမတည်မြဲနိုင်ကြပါဘူးနားလေယုံကြည်ပေးနိုင်သူဖြစ်ရပါမယ်တန်တရားများတဲ့သူတွေဟာကိုယ်တိုင်လဲပူလောင်သလိုတစ်ဖက်သားကိုလည်းမအေးချမ်းစေပါဘူးဒါကြောင့်ကိုဘဝလက်တွဲပေါ်အဖြစ်ရွေးချယ်မယ်ဆိုရင်ဒီအချက်တွေကိုရေပူရထားပြီးတော့ရွေးချယ်ဖြစ်ပါလေ